ရန်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းဝါကတော့ဒေါက်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့အပေါ်ထောင်နှံချမှတ်ထားတဲ့အမှုများအနက်အမှုအချို့အားပြစ်ဒဏ်လွငင်းခွင့်ပြုတဲ့သတင်းဖြစ်ပါတယ်။ဒေါက်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့အပေါ်ထောင်နှံချမှတ်ထားတဲ့အမှုများအနက်အမှုအချို့အားပြစ်ဒဏ်လွငင်းခွင့်ပြုလိုက်ကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကဩဂတ်စ်လ၁ရက်တွင်အမိန့်ထုတ်ပြန်ပါတယ်။အခုကဲ့သို့ပြစ်ဒဏ်လျှော့ပေါ်ခဲ့တဲ့အမှုများမှာ၎င်းတို့နှစ်ဦးအပေါ်ပုံမှန်905သဘာဝ BNA စီမံခန့်ခွဲမှုဥပဒေဆက်သွယ်ရေးဥပဒေနဲ့ပို့ကုန်သွင်းကုန်ဥပဒေများဖြင့်ဆွဲဆိုထောင်နှံချမှတ်ထားတဲ့အမှုများဖြစ်ကြောင်းသိရပါသည်။ဒေါက်ဆန်းစုကြည်ပေါ်သက်ဆိုင်ရာတရားရုံးများကပြစ်မှုထင်ရှားစီရင်ပြီးချမှတ်ခဲ့တဲ့ပြစ်ဒဏ်များအနက်ရာဇဝတ်မှုကြီးအမှတ်35မြင်းဆောင်2021ရာဇဝတ်မှုကြီးအမှတ်38မြင်းဆောင်2021ရာဇဝတ်မှုကြီးအမှတ်81မြင်းဆောင်2021ရာဇဝတ်မှုကြီးအမှတ်38မြင်းဆောင်2021ရာဇဝတ်မှုကြီးအမှတ်45မြင်းဆောင်2021တို့ဖြင့်ပြစ်မှုထင်ရှားစီရင်ပြီးပြစ်ဒဏ်ချခံရန်ကြံရှိတဲ့ပြစ်ဒဏ်များအားလူငင်းတသာခွင့်ပြုလိုက်ကြောင်းနဲ့ဥွင့်မြင့်ပေါ်သက်ဆိုင်ရာတရားရုံးများကပြစ်မှုထင်ရှားစီရင်ပြီးချမှတ်ခဲ့တဲ့ပြစ်ဒဏ်များအနက်ရာဇဝတ်မှုကြီးအမှတ်35မြင်းဆောင်2021ရာဇဝတ်မှုကြီးအမှတ်36မြင်းဆောင်2021တို့ဖြင့်ပြစ်မှုထင်ရှားစီရင်ပြီးပြစ်ဒဏ်ချခံရန်ကြံရှိတဲ့ပြစ်ဒဏ်များအားလူငင်းတသာခွင့်ပြုလိုက်ကြောင်းကြေညာချက်များတွင်ဖော်ပြပါရှိကြောင်းသိရပါသည်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ဗိုလ်ချုပ်စော်မင်းထွန်းကပြစ်ဒဏ်လျှော့တဲ့နေရာမှာဒေါက်ဆန်းစုကြည်ကိုတရားစစ်ဆိုထားတဲ့တရားစစ်ဆိုမှုတွေက905နဲ့တရားစစ်ဆိုထားတာရှိတယ်။နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့တရားစစ်ဆိုတာတစ်ခုပြီးတော့တဘာဝဘေးစီမံ25နဲ့တရားစစ်ဆိုထားတာတစ်ခုရှိတယ်။ပြီးရင်နောက်တစ်ခုကဆက်သွယ်ရေးနဲ့တရားစစ်ဆိုထားတာရှိတယ်။ပြီးရင်ပို့ကုန်သွင်းကုန်နဲ့တရားစစ်ဆိုထားတာရှိတယ်။6နှစ်ပြစ်ဒဏ်လျှော့ဖို့ရှိပါတယ်။သမရဟောင်းဦးဝင်းမြင့်ကတော့ပြစ်ဒဏ်လျှော့၄နှစ်ရှိလိမ့်မယ်။တဘာဝဘေးစီမံတစ်ခုရှိတယ်။905ခါဝေးက2နှစ်ရှိတယ်။ပြစ်ဒဏ်၄နှစ်လျှော့ဖို့ရှိပါတယ်လို့ပြောကြားခဲ့ကြောင်းသိရပါတယ်ရှင်။